ပါကလေးတို့ဒီနေ့ဆရာတင်ကြားပေးမယ့်သင်ခန်းစာကတော့စတ္ထမရန်သင်ယူသစ်မြန်မာစာမှစံမောင်းနှင်းရေဆိုတဲ့ရခိုင်ဒီကဗျာပဲဖြစ်ပါတယ်။စံမောင်းနှင်းရေကဗျာဟာရခိုင်သူလေးတွေစံဖို့မောင်းထောင်းတဲ့အခါမှာတီဆိုးလေးရှိတဲ့မောင်းထောင်းတေးသင်းကဗျာပဲဖြစ်ပါတယ်။ဒီကဗျာလေးကိုသင်ကြားပြီးကလေးတို့အနေနဲ့ရခိုင်တိုင်းရင်းသားတွေရဲ့ရိုးရာယဉ်ကျေးမှုဓလေ့ထုံးတမ်းတွေကိုဖော်ကျူးထားတဲ့ကဗျာဖြစ်တဲ့အတွက်ရခိုင်တိုင်းရင်းသားတို့ရဲ့ရင်ကျေးမှုထုံးတမ်းကိုသိရှိလာမှာဖြစ်ပါတယ်။ပထမဦးဆုံးကလေးတို့ကိုဆရာကစံမောင်းနှင်းရည်ဆိုတဲ့တီးကဗျာကိုရွတ်ဆိုပြပါမယ်။ဆရာရွတ်ဆိုပြနေတုန်းမှာကလေးတို့ကတီတီချာချာဂယုတဆိုင်နားထောင်ကြဖို့လိုအပ်ပါတယ်။အဲဒါလို့ကလေးတို့ရွတ်ဆိုတဲ့အခါမှာလည်းပဲကာယံအခြေဆက်တွေအတန်ဒီအတန်ထားတွေကိုမှန်ကန်ပြသစွာရွတ်ဆိုတတ်ဖို့တတိပြုရပါမယ်။ပထမဦးဆုံးဆရာကတစ်ခေါက်ရွတ်ပြမယ်။ပြီးရင်ကလေးတို့ကကလေးတို့ဘာသာပြန်ယူကြိုက်ပြန်ယူကြည့်ရမှာဖြစ်ပါတယ်စံမောင်းနှင်းရီခဝဲဝင်းဝါပွင့်ပြန်လာကြီးတီကလဲကုံးတဆောင်မုံမှာရှင်ဖုံးတင်ကကျောင်းဝီဟာ၌ကထိန်လဲကတ်မေယုမာလီပျော်ပါကတ်မီလုံပြူမီအရွယ်ချင်းချင်းရွှဲသားချင်းနှင့်လာမင်းစန္နာလောင်းရိတ်သားတွင်ပျော်ရာတကြောင်မေယုမာလီအဖော်ပေါင်းနှင့်စံမောင်းနှင်းရီตาစွားလီตาရာအီးလီตาစွားလီအမိမတိခဝေဝဝပေါ်ပြန်လာကေတီကလေးကိုတန်းဆောင်ပုံမှာချောပုံတောင်ကကျောင်းဝီဟာ၌ကထိန်လေးကမေရုမာလေပျော်ပါကဲ့မေလုံးပြို့မေအရိချောချောရိတာခရောနဲ့လာမောစန္ဒာလောင်ရိုက်တာတော့ပျော်ရာတက်ဂရောင်းမေရုမာလေအဖို့ပေါင်းနဲ့ဆဲမောင်းတော့ရေသာစွာလေตายาอีเลตาซวะเลตะซองบงโกระไคโลเต้ซองบงโลอะเตนทวาบะเรแกโกระไคโลแกโลทวาบะเรนางเกฮาโตงาแตออกกะมีนี่โกนี่โกระไคโลแน่โลทวาบะเรยาตอเนเปียวปาแกเมมะหุบาเปียวปาแกเมอะลองโกเจซูตองบะเรကြာကိုရွတ်ဆိုပြီးတဲ့အခါမှာကြပြာမှာပါတဲ့ကလေးတို့နဲ့ရင်းနှီးကြွယမှုမရှိသေးတဲ့စကလုံးတွေရဲ့အဓိပ္ပာယ်တွေကိုဖော်ထုတ်ကြည့်ရအောင်။အဲ့ဒီကြပြာမှာပါတဲ့ K ဆိုတဲ့စကလုံးဟာတောအခါလှရင်လို့အဓိပ္ပာယ်ရပါတယ်။ကတ်ဆိုတဲ့စကလုံးကတော့ကြဆိုတဲ့အဓိပ္ပာယ်ဆောင်ပြီးဥပမာအားဖြင့်ပျော်ပါကြမယ်၊စားကြမယ်၊သွားကြမယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်။စံမောင်းနှင်းရည်ဆိုတာကတော့စံဖို့မောင်းထောင်သည်လို့အဓိပ္ပာယ်ရပါတယ်။ဖုံးဆိုတာဖုံးတော်ကြီးကိုပြောတာပါမောင်းကြောက်ဆိုတာကတော့မောင်းတုံးမှာတက်ထားတဲ့ကြည်ပွေးလို့အဓိပ္ပာယ်ဆိုလိုပါတယ်ရွှေဆိုတာကတော့ဒို့လို့အဓိပ္ပာယ်ရပြီးရွှဲဆိုတာသချင်းကိုပြောပါတယ်လောင်းရိတ်သားဆိုတာလာရောင်အောက်တွင်းလို့အဓိပ္ပာယ်ရပြီးตาချင်းဆိုတာကတော့သချင်းလို့အဓိပ္ပာယ်ရပါတယ်ဒီတီးကဗျာကလေးကိုသီဆိုထားတဲ့အကြောင်းအရာကတော့တဆောင်ပုံးလာမှာကျင်းပတဲ့ရာဒီပွဲဖြစ်တဲ့ကထိန်ပွဲအကြောင်းနဲ့ရခိုင်ပြူပြူလေးတွေရဲ့လုပ်ငန်းခွင်အကြောင်းကိုဖော်ကျူးရေးဆက်ထားတဲ့တီးကဗျာပဲဖြစ်ပါတယ်။ဟုတ်ပြီကလေးတို့အနေနဲ့အကျွမ်းတဝင်မရှိသေးတဲ့စကလုံးတွေရဲ့အထိပ္ပယ်ကိုသိရှိပြီးတဲ့အခါမှာကဗျာရဲ့ဆိုလိုရင်းကိုစကားပြေပြန်ဆိုကြည့်ရအောင်။တဆောင်ပုံးလာဤရာဒီပွဲဖြစ်သည့်အတွက်အဲ့ဒီရာဒီပွဲဟာကထိန်ရာဒီပွဲပါ။အဲ့ဒီကထိန်ပွဲမှာကထိန်သင်္ကန်းကလူချင်းကိုရခိုင်ပြူပြူလေးများပျော့ပျော့ပါပါပါဝင်ဆင်နွှဲကြဖို့ရခိုင်သူကလေးများဟာလာရောင်အောက်တွင်အဖော်ပေါင်းများနှင့်အတူတူစံဖို့မောင်းထောင်းကြရသည်မှာလဲပျော့စရာကောင်းပုံရခိုင်ပြည်ကြီးရဲ့ตาရာအေးချမ်းပုံကိုဖွဲ့ဆိုထားခြင်းဖြစ်ပါတယ်ဒီနေရာမှာဆရာကကလေးတို့အတွက်ဘ ഹു တုတ္တဖြစ်ဖွယ်ရာကထိန်အကြောင်းကိုပြောပြခြင်းပါတယ်ကထိန်ဆိုတဲ့စကားလုံးဟာကဋ္ဌိနဆိုတဲ့ပါဠိစကားကဆင်းသက်လာပြီးတော့ခိုင်မြဲခြင်းမြဲမြံခြင်းလို့အဓိပ္ပာယ်ရပါတယ်။ကထိန်သင်္ကန်းဆက်ကတ်ခံရတဲ့ယဟန်ကထိုသင်္ကန်းကိုအကြောင်းပြုပြီးတော့ဝီနီးတော်တွေက
သိခါဘုအချို့ကိုကာလအပိုင်းခြားတစ်ခုအနေနဲ့ကင်းလို့ခွင့်အကျိုးအာနိသင်ကိုခိုင်ခိုင်မြဲမြဲရစေလို့တတိနာကထိန်လို့ခေါ်ဆိုပါတယ်ကထိန်ဖြစ်ပေါ်လာပုံကတော့ဘုရားရှင်လက်ထက်တုန်းကမြတ်စွာဘုရားရှင်ဟာဇေတဝန်ကျောင်းမှာသတင်းသုံးနေစဉ်ပါဝေယအတိုင်းသားယဟန်တော်အပါ30ဟာမြတ်စွာဘုရားကိုဖူးမြော်ရန်လာစဉ်လမ်းခရီးမှာမိုးမိကြရာထိုတန်ဃာတွေဝစ်ဆင်ထားတဲ့သင်္ကန်းတို့ကမိုးရီတွေနဲ့ဆူရွှဲနေပါတယ်ထိုယဟန်များအားသင်္ကန်းကတ်လူတွင်ပြုရာမှကထိန်သင်္ကန်းစက္ကတ်လူတန်းချင်းဟာစတင်ခဲ့ပါတယ်ကထိန်သင်္ကန်းကတ်လူချင်းတဲ့အခါမှာလည်းပဲတစ်နှစ်မှတစ်ကြိမ်သတင်းကြွလာပြီကြော်တရက်ကစပြီးတစ်ဆောင်မုံလာပြီအထိသာခင်းခွင်ရှိပါတယ်တကယ်တော့ကထိန်ခင်းချင်းဆိုတာလူတွေခင်းရတာမဟုတ်ဘဲနဲ့တန်ဃာတော်တွေကသာခင်းရခြင်းဖြစ်ပါတယ်လူတွေကအဲ့ဒီတန်ဃာတော်တွေကထိန်ခင်းနိုင်မှုအတွက်ကထိန်သင်္ကန်းကိုလှူဒန်းပေးရတဲ့အလူရှင်များသာဖြစ်ပါတယ်အဲ့တော့ကထိန်သင်္ကန်းလှူဒန်းတဲ့အကျိုးကျေးဇူးဟာကထိန်သင်္ကန်းအလူရှင်တွေခံစားရမယ့်ကထိန်အကျိုး၅ပါးကတော့မတရားသဖြင့်အုပ်ချုပ်တားဆီးခြင်းမရှိဘူးလွတ်လပ်ပေါ်ပါစွာသွာလာနိုင်နေဝင်းတုံးမပါလွတ်လပ်ပေါ်ပါစွာသွာလာနိုင်နေစားကောင်းတောက်ပွဲတို့စားသုံးမကုန်နိုင်အောင်ပေါများတယ်အဝေးအစားအစဉ်တစားပေါများတယ်မိမိဤပစ္စည်းဥစ္စာတို့ကိုမိမိမပေးဘဲအခြားသူများမယူနိုင်ခြင်းဆိုတဲ့ကထိန်အကျိုးအာနိသင်၅မျိုးရှိပါတယ်ဒါကိုကလေးတို့ကဘဝတုတ္တအနေနဲ့မှတ်သားထားရမှာဖြစ်ပါတယ်ဒီတစ်ခါမှာတော့ဆရာတို့ကဗျာမာပါတဲ့ကာယံတွေကိုရှာဖွေကြည့်ရအောင်တရကအနေနဲ့ခဝဲဝင်းဝါပွင့်ပြန်လာကေတီဃာလဲကုံတဆောင်မုံမှာရှင်ဖုံးတင်ကကျောင်းရွာနိုင်ဆိုတဲ့ဒီကဗျာပိုက်လေးမှာကာယံအနေနဲ့ဝါလာကာဆိုတာကတော့အာကာယံတွေဖြစ်ပြီးကုံမုံဖုံးဆိုတဲ့အုံကာယံတို့ကိုကလေးတို့တွေ့ရမှာဖြစ်ပါတယ်ကဗျာစာပိုက်တွေမှာစကလုံးလေးလုံးမှာပုတ်ဖြတ်တစ်ခါခြားထားပြီးတော့အဲ့ဒါလိုပုတ်ဖြတ်တစ်ခါခြားထားရင်တဘာဒလို့ခေါ်တယ်ဆိုတာအရင်ကဗျာမှာလည်းကလေးတို့သိရှိပြီးသားဖြစ်ပါတယ်ဒီကဗျာမှာတော့ကာယံစကလုံးများကပဒံတစ်ခုမှာစကလုံးတွေရဲ့၄ခုမြောက်၃ခုမြောက်၂ခုမြောက်နေရာတွေမှာတွေ့ရမှာဖြစ်ပါတယ်။ကြံအပိုက်တွေမှာလည်းရှိတဲ့ကာယံစကလုံးတွေကိုလည်းကလေးတို့ကိုယ်တိုင်ရှာဖွေကြည့်ရအောင်။ပဒံတစ်ခုရဲ့စကလုံးတွေရဲ့၄ခုမြောက်၃ခုမြောက်၂ခုမြောက်နေရာတွေမှာတွေ့ရတာမလို့ဒီကဗျာမှာတွေ့ရမယ့်ကာယံဟာ၄၃နှစ်ကာယံမျိုးစားဖြစ်ပါတယ်ကလေးတို့။စစ်စေးကဲဖြတ်ခြင်းကိုကြည့်ရအောင်အောက်ပါကဗျာစာသားများမှမြင်သာထသည့်စကလုံးများနှင့်အနက်တူသောစကလုံးများကိုရေးပြပါနံပါတ်1ခဝဲဝင်းဝါပွင့်ပြန်လာကေအဲ့ဒီမှာကေဆိုတဲ့စကလုံးရဲ့အနက်တူစကလုံးကိုကလေးတို့ရေးပြရမှာဖြစ်ပါတယ်နံပါတ်2ပျော်ပါကတ်မေလုံပြူမေအဲ့ဒီမှာကတ်ဆိုတဲ့စကလုံးရဲ့အနက်တူစကလုံးကိုရေးပြရမှာဖြစ်ပါတယ်လာမင်းစန္ဒာလောင်းရိပ်သားတွင်နံပါတ်၄ကတော့ပျော်ရတကြောင်မေယုမာလီနံပါတ်၅ကတော့အဖော်ပေါင်းနှင့်စံမောင်းနှင့်ရီဆိုတဲ့လေ့ကျင့်ခန်းလေးကိုကလေးတို့ကိုယ်တိုင်ဖြည့်ဆို့ကြည့်ရအောင်နောက်တစ်ခုကတော့နံပါတ်၂အနေနဲ့အောက်ပါကဗျာစာသားများကိုစကားပြေဖြင့်ပြန်ရေးပါနံပါတ်၁ကတဆောင်မုံမာရှင်ဖုံးတင်ကကျောင်းဝိဟာ၌ကထိန်လေကတ်နံပါတ်၂ကတော့လာမင်းစန္ဒာလောင်းရိပ်သားတွင်နံပါတ်3ကတော့မေယုမာလီအဖော်ပေါင်းနှင့်စံမောင်းနှင့်ရီဒီကဗျာလေးတွေရဲ့ဆိုလိုရင်းကိုကလေးတို့နားလည်တယ်လို့မြန်မာလိုစကားပြီးပြန်ဆိုကြည့်ရအောင်နံပါတ်3ကတော့စံမောင်းနှင့်ရီကဗျာမှာတွေ့ရတဲ့ရခိုင်သူတို့ရဲ့ချစ်စရာဟန်ပန်များကိုတင့်စကားနဲ့ပြန်ရေးပြပါဒါကလည်းကလေးတို့နားလည်တယ်လို့ရေးပြနိုင်ပါတယ်နံပါတ်4ကတော့ဆရာကကဗျာတစ်ပိုက်ပေးထားတယ်အဲ့ဒီကဗျာပိုက်မှာတွေ့တယ်၄၃နှစ်ကာယံတွေကိုကလေးတို့ကမြင်သာပေးရမှာဖြစ်ပါတယ်